လူဖြစ်လူပါလေရပါရဲ့အဲ့တော့ဘုရားဆုံးမမကင်းတဲ့တာတိုင်းနဲ့ကျုံကြီးကျုံမရဲ့မိမိတို့အရွယ်ရောက်လို့လူလာလည်းမြောက်တယ်ပြောပါရဲ့သို့သောဆုံးအနာမကြလေးဖြစ်နေမယ်ဆိုရင်ဒါလည်းဘုရားဆုံးမနဲ့ကိုယ်နဲ့မထိုက်တန်များတာတမျိုးပဲနော်ဘုန်းတို့3ဝါ4ဝါ5ဝါ6ဝါ9ဝါ10ဝါ6နှစ်လောက်ကျေးတော်ကျန်ဆရာတော်ပြိုက်ခန္ဓာဝန်ချရမရဗုဒ္ဓကတန်ဝင်းကြီးရိတ်တာကြီးမှာတပားတဲ့ပင်တိုင်းတစ်နှစ်ကို4ဘွယ်ချင်းမြန်ခဲ့တာပဲအဲ့တဲ့မှာဆုံးအနာမကြလေးတယောက်ရှိတယ်သတ္တတရားတော့လည်းကောင်းတယ်တရားချင်းနဲ့တရားတက်လာတာပဲသို့သောဆုံးအနာမကြသတော့ဘယ်လိုလုပ်ကြည့်သူများလဲရှိမလဲပေါ့ဒီလိုလေးသဘောပေါက်တာပါနောက်တစ်ခါဘုရားလည်းပွင့်ပါရဲ့သို့မဟုတ်သာနာတော်နဲ့ကြုံပါရဲ့မိမိကလူဖြစ်လူပါလည်းရပါရဲ့အရေရောက်လို့လည်းလူလားလည်းမြောက်ပါရဲ့သို့သောဘာသာမှားပေးသိမလားဘာသာချဖြစ်နေမယ်ဆိုရင်အဲ့တော့ဒါမှအမှားရကအမှားတယ်မှာဘာသာမှားပေးတဲ့နာအနစ်နာဆုံးဆိုတာပြောခဲ့လာပြီပဲအဲ့တော့ဘုရားစိတ်ဘုရားမှန်ကိုရံဖြစ်လို့ရံဖြစ်တရားစိတ်တရားမှန်ကိုဇောကလူဇောကပြမတန်ခါစိတ်တန်ခါမှန်ပြမလို့ပြမသူတို့နဲ့သူတို့ခင်ဗျာအသက်ရှင်နေကြောင်သက်ရှင်တွေဖြည့်ပြီးတဲ့ကလားကိုကျိုးနေဝိတ်တွေဆင်နွှဲနေကြရတာတွေကြောင်သက်ရှင်တွေကြောင်သက်ရှင်ဆိုတာခင်ဗျားတို့အသက်ရှင်ဆိုတာကြောင်များဘာဖြစ်နေလဲအာဟုသူတွေစုမိနေတာဗောဘာတွေစုမိနေတယ်အာဟုသူတွေစုမိနေတာအာဟုသူတွေစုမိတော့သူခင်ဗျာအသက်ရှင်ဆိုတာအာဟုသူတွေစုဆောင်းမိပြီးကလားအပေလေးဘက်မှာနေမုန်းဖို့အကြောင်းတွေကအလုံးလောက်ဖြစ်နေမှာဗောသူတို့သဘောပေါက်တာပါနောက်တကဘုရားမပွင့်တဲ့အခါကာလမှာသာနာဘမှာကိုကတကယ်တည်းပညာရှိသွားဖြစ်နေပြန်တော့လေဘာကျေးဇူးများတယ်ရှိမလဲပေါ့အဲ့လိုဘဝတွေလည်းကြုံမှုလာပြီနော်တော့မို့အနမရကသံဃာမှာဘဝခန္ဓာမျိုးစုကျင်လေခဲ့လေများမဖြစ်ဘူးတဲ့ဘဝမရှိဘူးလို့ဆိုထား냐တော့လေဟုတ်လားမကောင်းတဲ့ဘက်ကတော့မကောင်းကျင်တိုင်းမကောင်းပဲပြီးပြီကောင်းတဲ့ဘက်ကတော့ကောင်းကျင်သလားမကောင်းပဲဘူးသေးမှာပဲဒါမို့အကောင်းဆိုအကုန်လုံးဒုံတွဲဖြစ်ဘူးတဲ့ကြားထဲမှာသူတော်ကောင်းတစ်မျိုးဖြစ်မဖြစ်ဘူးကြသေးဘူးလို့ယုံကြည်ထားပါတွေ့ရင်နေ့ရှင်ကမှဘုရားဆုံးမမကင်းတဲ့တာတယ်နဲ့တာနာတွေနဲ့အကျုံးကျုံနေကြပါပြီဗုဒ္ဓဘာသာမြင့်စင်တွေလည်းဖြစ်ဖြစ်နေကြပါပြီမိမိတို့လည်းအရွယ်ရောက်လို့လူလာမြောင်းနေကြပါပြီတဘောတခန္ဓာနဲ့ကြိုးတန်းဝင်တဲ့ပဋိသသုံးပါးတရားတွေသစ္စာတရားတွေဟောကြားဆုံးမနေတဲ့ဆရာကောင်းဥပ္ပနေတရားမှလည်းမိဝဲမှုမှန်းနေကြပါပြီမိမိတို့ကလည်းထောင်တက်တဲ့ဉာဏ်နဲ့ပြည်သုံးနေကြပါပြီဒီတခါမှသံဃာမတခါမှမဖြစ်ဘူးလေသူတော်ကောင်းတဲ့ဘွယ်ဒူးတွေဖြစ်ဘူးကြောင်မကြိုးစားနိုင်ပါပဲနဲ့လူမြင်ကောင်းသူမြင်ကောင်းတွေဝိจิတန်ကြီးတွေကြိုးစားပြီးတော့မှပုရုသေဂတိတန်းလိုက်နဲ့ဘဝနေကုန်ချုပ်သွားကြမယ်ဆိုရင်နောက်ထပ်သူတော်ကောင်းဖြစ်ကြဘယ်တော့မှမမြင်သူတို့တော့ပေါက်တာပါနောက်တကပစ္စံတရိယာမှာဘာလို့လူဖြစ်နေကြတော့လဲကိုကျိုးနေခြင်းတစ်မျိုးပဲဆိုရပါစို့ဘုန်းကြီးကတတ္တတရားကောင်းလို့စေတနာကောင်းလို့နာခတောင်တန်းလို့သွားပြီးတော့ဒီတရားမျိုးဟောခြင်းနဲ့ပြောပါတော့ထောင်တက်တဲ့ညာနာတထောင်တယောက်ရှိဖို့မလွယ်ဘူးရှိဖို့မလွယ်ဘူးတကယ်ပစ္စံတရိယာတွေဘုန်းတို့ဒီတရားတွေ့ကြတာကရပြည်နဲ့အစွန်ပြကိုလောပိတတွေပါလေကြော်ပြီးတော့ရိုးရပဲသွားလို့ရောက်ဘူးလေတကယ်တောရိုင်းတကယ်အာဖရိကတောရိုင်းသားတွေကြာနေပဲငငယ်ပိုင်းလေးတော့အဆက်ဖုံးယုံလေးနဲ့တူပြီးတဲ့နဲ့တွေနဲ့တောဝက်လိုက်ပြနေလဲကြတာတွေသူတို့ပုံစံကြီးရတယ်တော့ကြောက်စရာကောင်းလိုက်တာတွေအဲ့လိုနေရာမျိုးသွားတော့ဒီတရားမျိုးနေမနာညာမှာဟောနေပြန်တော့လေဘာကြီးသူများလည်းရှိမလဲပေါ့ဒါမို့တရားဆိုတာကထိုက်တဲ့ပုဂ္ဂိုလ်ထားမှဖြစ်နိုင်တာဒါမို့ဘုံကအကြီးမားဆုံးဖြစ်တော်မူတဲ့မြတ်စွာဘုရားကိုရောမြတ်အဆုံးမတော်သူတော်သည်ဘုံရှိကံရှိဘုံရှိကံရှင်များမှာထိုက်တန်တဲ့ဆိုပဲဘုံမဲ့ကံမဲ့ဘုံမွဲကံမွဲပုဂ္ဂိုလ်များလာလာမထိုက်တန်မှုဆိုပဲဒီလိုဆိုပေါက်ထားပါကိုယ်ပမာဏကိုဖြော့မတွက်ကြပါနဲ့ခုခင်ဗျားတို့ဒီမကောင်းတဲ့မဲ့ဖို့နဲ့မထိုက်တန်တဲ့အရရှင်မျိုးကအကုန်လုံးလွန်မြောက်နေကြပါပြီဒီတရားဘောတဲ့ရောက်လာတဲ့ဟာတွေပေါ့လေအဲ့တော့ခုဗုဒ္ဓဘာသာနဝမခဏဘုရားကိုယ်တော်မြတ်ကြီးကခန္ဓာတော်ဘုရားတဆူတာပြိဋိဘံပြုသွားတော်မူတာနော်ညာတော်ဘုရားပေါင်း8400ဝင်ထုံတဲ့ကဲချောသနာသေးဒီလိုအောင်မိထားပါဒါဖြင့်ခန္ဓာတော်ဘုရားနဲ့ကျေးဇူးမြတ်ခန္ဓာတော်ဘုရားနဲ့တွေ့လို့ကျေးဇူးများပုံနဲ့အရေးကရှင်းပြခဲ့ပြီနော်ညာတော်ဘုရားနဲ့တွေ့ဖို့လိုရင်းဆိုတာလည်းခင်ဗျရှင်းပြခဲ့ပြီနော်ခုဗုဒ္ဓဘာသာနဝမခဏအကောင့်တစ်ခဏထဲမှာမိမိတို့အရာကြီးရနေကြပါပြီလူပြည်လူဘဝလည်းဒီခိုင်မှရနေကြပါပြီအရွယ်ရောက်လို့လည်းလူလားမြောက်နေကြပါပြီဗုဒ္ဓဘာသာမျိုးစင်တွေလည်းဖြစ်နေကြပါပြီဖျောက်ဆုံးမှမကင်းတဲ့တာန်တိုင်းတို့နဲ့အကျုံနေကြပါပြီ
လက်ရှိဘဝခန္ဓာအဖြစ်ဘင်းနဲ့ကြွတန်းဝင်တဲ့ပဋိသင်္ခါတရားတွေဒိဋ္ဌိပြုတ်တရားတွေပြစ္ဆာတွေလည်းဟောကြားဆုံးမှတဲ့ဆရာဘုန်းဗန္တိတရားမှလည်းမိဝဲမှုမှန်ကြပါပြီဒီတစ်ခါကျွတ်ရင်ကျွတ်မကျွတ်ရင်ဘယ်တော့မှကျွတ်စရာမမြင်ဘူးလို့အောင်းမိတာအဲ့တော့ဒီအကောင့်တစ်ခဏလေးတကယ်လို့မိမိတို့ကသူတော်ကောင်းပန်းနဲ့ရအောင်အဲ့တော့မကြိုးစားလိုက်နိုင်ပါပဲနဲ့ပုထုဇဉ်ဂတိတန်းနဲ့တဘွားဒီကုံချုပ်သွားမယ်ဆိုရင်အကောင့်တစ်ခဏလေးအခွင့်အရေးတွေဆုံးရှုံးပြီးကြလားမကောင်းတဲ့ရှေ့ခဏနဲ့ပြန်ဆင်းသွားနိုင်မနော်သူတို့သဘောဟောတန်ဝေကရသူဒီဟာလေးကိုပြန်ပြောလို့အောင်းမိထားဒီမိခေဒီခိုက်ဆိုတာကဘဝအသေးချင်မပြောလို့နော်ကဘာအသေးချင်နန္ဒတော်မှာတဘွားတလေကျုံမို့အမတန်ခဲရင်လေးချင်းလို့အောင်းမိထားပါစဉ်းစားကြည့်တာဘုန်းတို့မြတ်စွာဘုရားကိုယ်တော်မြတ်ကြီးနိယတဗျာတိရပြီမှာပါရမီဖြည့်ရတာဘလောက်တလဲလေးသိချင်းနဲ့ကဘာတသိအဲ့ဒီတော်တို့မှာဘလောက်ဘုရားဗနဲ့သူပွင့်လို့တယ်လေနှစ်ကြီးရှိသူ20ရှိသူတွေပဲပွင့်တာဟောအဲ့တော့ဖြည့်ရတဲ့ဟိုပါရမီကာလမှာဖြည့်ရတဲ့မာကကဘာပေါင်းပါရမီကာလတွေနဲ့ပွင့်တဲ့ဘုရားလေးကဘလောက်မှမနိုင်သားလိုက်ဘူး20ရှိသူတွေပွင့်ရတာခင်ဗျားတို့ခုတဆူနဲ့လာကြုံနေကြပါပြီကိုယူပြီးရလဲအတော်ကြီးကိုတန်ဖိုးမဖြတ်နိုင်တဲ့အကျိုးပေးလို့သဘောပေါက်တာပါနောက်တခါတဆူသားရနှစ်မာနနဲ့ဝရသုံးသာရမာနကဘာ၄သူပရကဘာ၅သူလုံးနဲ့တွက်လိုက်ပြန်ဆိုရင်ဖျားပွန်ရကဘာကနှစ်ကျိတ်စီသူဆိုညာဆိုတဲ့ဆက်တကဘာလည်းပဲရှိလို့အောင်မေတာပါဒါပြင်ကဘာပေါင်း၄တည်ခြင်းနဲ့9,989ကဘာကဖျားမပွန်တဲ့သုံးညကဘာတွေသူတို့သဘောပေါက်တာပါဒါပြင်ဖျားပွင့်ရကဘာကိုလည်းအမှန်တန်ရခဲ့နေခြင်းဒါမှဒီအကောင့်တစ်ခဏဆိုတာခင်ဗျားတို့အခါအားလို့ကဘာတိုင်းကြုံကြရတဲ့အမျိုးလိုမအောင်မိထားကြနဲ့အမှန်တန်ဘုံကံနဲ့ပြည်စုံတဲ့ပုဂ္ဂိုလ်များမှကြုံကြရတဲ့အမျိုးဟုတ်ပါလားအဲ့တော့ဒီဘဝကောင်းလေးရဖို့သူတို့အခါကောင်းလေးကြုံဖို့သူတို့အခွင့်ထူးတွေကြုံဖို့ကြိုးစားလဲအနမတက်ကသံဃာနဲ့ကြိုးစားကြရတာတွေကုသိုလ်ပြုရတဲ့ကုသိုလ်တွေလူလန်းခဲ့တဲ့ဒါနကုသိုလ်တွေဆောက်တည်ရတဲ့သီလကုသိုလ်တွေကျိုးစားအားထုတ်ရတဲ့သမထဘာဝနာကုသိုလ်တွေအဲ့ဒီကုသိုလ်တွေအောင်းကုန်စုပေါင်းပြီးကြလားဥပဒေတိယပစ္စယတတ္တိနဲ့ကျေးဇူးပြုတယ်လို့ဟောလူပြည်လူဝါလည်းရနေကြပါပြီဖျားဆုံးမှမကင်းတဲ့သာလလုံးလည်းကြုံနေကြပါပြီဗုဒ္ဓဘာသာမြစ်စင်နဲ့လည်းဖြစ်နေကြပါပြီလက်ရှိဘဝခန္ဓာဖြင့်ကြွတန်းဝင်တဲ့ပဋိစ္စသမုပ္ပါဒ်တရားဒိဋ္ဌိပြုတ်တရားသစ္စာတရားလည်းသုံးသီလို့နေကြပါပြီဒါအခွင့်ကောင်းနေအကုန်လုံးစုပေါင်းပြီးကြလားအကြောင်းပြည့်စုံနေတဲ့အခါဒီခိုင်ကလေးမှာခင်ဗျအကျိုးပြည့်စုံမကြိုးစားနိုင်ပါပဲနဲ့ပုထုဇဉ်ဂတိတန်းလိုက်နဲ့ဘဝနေကုန်ချုပ်သွားကြမယ်ဆိုရင်ကိုကျိုးနေခြင်းနဲ့နေကြတော့မှာပဲအဲ့တော့အကောင်းတဲ့ခဏလေးအခွင့်အရေးတွေဆုံးရှုံးသွားမယ်ဆိုရင်မကောင်းတဲ့ရှစ်ခဏတွေပြန်ဆင်းသွားပါအကြောင်းတွေကအလုံးလောက်လို့သဘောပေါက်ထားပါတို့သူများသူတော်ကောင်းဖြစ်လို့ကိုရေးမပြီးဘူးနော်ဘုမာဗောဓိမြေဆရာတော်တို့ကိုယနေ့ချိန်ကမှရဟန္တာလို့နာမည်ကြီးတာပဲသူသူတော်ကောင်းဖြစ်တာသူကျိုးသားလို့သူဖြစ်တာကိုလည်းဘာမှမပတ်သက်ဘူးသူ့ကိုဖူးရမြေရရင်တာမန်ကုသိုလ်လေးတော့ပဲရမယ်မဲ့ကုသိုလ်ပဲတဲ့ဝိပဿနာကုသိုလ်တော့မဖြစ်နိုင်ဘူးဘယ်သူတော်ကောင်းမှလည်းသူတို့နာကိုတတော်ကြီးတကားတယ်လောကီအကျိုးမျောကိုးပြီးတော့မှချင်းကတဲ့သဘောတူတော်မလို့သဘောကြတော့မှမဟုတ်ဘူးတို့ဆရာတော်ကြီးကနှမျိုးလူခံထားတာဘောသူစီကိုမလာရတယ်မလူရတယ်သူတော်ကောင်းလုံကမှာပြိတ္တတွေများလေးအနောက်ချက်တွေကဖြစ်လေးပြိတ္တတွေများလေးအနောက်ချက်တွေဖြစ်လေးသူတော်ကောင်းလုံကနဲ့ဝေဖန်ကြည့်ရင်အများချင်းသိခါတာကိုလို့တွင်ကျယ်ဖို့ကြီးတယ်ပဲလောကီတဲ့လောကုတ္တတခြားသည်နော်လောကီကြတော့ဂုံရှိခြင်းနဲ့ပါဝါရှိခြင်းနဲ့ထင်ပေါ်ခြင်းနဲ့ကြောကြခြင်းနဲ့ဒီလိုတွေကိုလောကုတ္တရာကျအဲ့လိုမဟုတ်ဘူးထင်ပေါ်ကြောကြမှုလည်းအလိုမရှိဘူးဂုံသတင်းကြီးမှာလည်းအလိုမရှိရဘူးအကျဉ်းတို့ချင်းမြတ်တို့ကျင့်နေပါလားလို့လည်းလူသိမခံရဘူးဓမ္မအပိစ္ဆဒဂုံနဲ့ပြည်စုံကြိုးစားတာကိုဓမ္မကိုယ်တိုင်သူတော်ကောင်းဖြစ်ဖို့ကြိုးစားရမယ်အခါအများသာဓုခေါ်လို့အတော့အများသာဓုခေါ်ခါလို့ဝမ်းမြောက်ရမယ်အချိန်မဟုတ်ကိုသာဓုခေါ်နိုင်ပြန်ပြောင်းကိုသာဓုခေါ်နိုင်ပြောင်းကြိုးစားမယ်အခါကိုဝမ်းနာကိုယ်တာသိကိုအဲ့တော့ဒီလိုလေးကြိုးစားမယ်လို့မောင်းတင်ပြင်ဆင်ပေးထားကြပါဒါရိုက်ပြရှိပါနဲ့ဘုရားဘုန်းရအခါကာလလေးရဲ့နိုင်ရှင်ပြဘုံလို့သဘောပေါက်တာပါပြောကြအောင်နော်
ပါတယ်ဘုန်းကြီးပြောတာဘုန်းကြီးကမဖြေတာဘာလို့မဖြေလဲဆိုတော့ဆရာတော်ဟောတာဉာဏ်နာကိုလေဘုန်းကြီးဉာဏ်နာလားခင်ဗျားတို့နားလေးတာရှင်းပြပါခင်ဗျားတို့လူသားမှပုဂ္ဂိုလ်တွေစကားတခွန်းပြောရင်ညီတော်အာနန္ဒဣရဏငါးရံဘောဓုခန္ဓာဦးတဲ့ညီတော်အာနန္ဒရှစ်ခွန်းပြောနိုင်တဲ့ခင်ဗျားတို့လူသားမှပုဂ္ဂိုလ်တွေစကားတခွန်းပြောရင်ဣရဏငါးရံဘောဓုခန္ဓာမူတဲ့ညီတော်အာနန္ဒရှစ်ခွန်းပြောနိုင်တဲ့ရှစ်ခွန်းပြောနိုင်တဲ့နောက်ကညီတော်အာနန္ဒတခွန်းပြောရင်မြတ်စွာဘုရားတကယ်ကိုရောမြတ်ကြီးက16ခွန်းပြောနိုင်တဲ့ဒီခင်ဗျားတို့လူသားမှနဲ့စကားတခွန်းပြောရင်ဘုရားကိုရောမြတ်ကြီးကဘယ်နှခွန်းပြောနိုင်မလဲ16ရှိသည်16ရှိသည်128 16ရှိသည်ခဲပဲကျတို့လူသားမှနဲ့စကားတခွန်းပြောနိုင်ရင်ဘုရားကိုယ်တော်မြတ်128ခွန်းပြောတော်မူသည်အဲ့နှုတ်နဲ့ကိချုပ်သနာသွားလို့24တင်ကြီးကုရေ60ဘုန်းကြီးတည်းရေးတွေကျွတ်တန်းဝင်သွားတာခဲမဲ့တို့နလေးတွေတလုံးချင်းတခါတည်းဖြည်းဖြည်းလေးပြောနေရလို့စင်မရင်သာလေးနှမ်းတယ်လို့ဖြည်းဖြည်းလေးပြောနေလို့ဘယ်လိုလုပ်ပြီးတကလားဖယားစံချိန်မြောင်ကျွတ်ကဲချုပ်သနာနိုင်မယ်လေနောက်မှတ်တာဘုန်းကြီးများလို့မပြောနဲ့ကိုနားလေးတာကတီးပြူတာဘုန်းကြီးများလာပြီမပြောနဲ့ဘုန်းကြီးတဲ့ညီတော်အနန္ဒကဘုန်းကြီးတစ်ခုပြောရင်ညီတော်အနန္ဒရှစ်ခုပြောနေညီတော်အနန္ဒတစ်ခုပြောရင်ဘုရားကိုယ်လည်း16ခုပြောနေတယ်ခင်ဗျားတို့တစ်ခုပြောရင်ဘုရားကိုယ်လည်းမြတ်128ခုပြောနေတာအဲ့ဒီနှုတ်နဲ့ကဲချုပ်သနာသွားတာဟောပြောသုံးမသွားတာကိုချာတူးလာတာကိုမမြင်ဘူးနော်ဘုန်းကြီးကအပြစ်လွှဲချသေးတယ်ဒီပုံစံဒီစံញင်းလေးဆိုနောက်နေဒီနေရာတရားပေါ့ဒီနေရာမျိုးပဲဖြစ်ချင်မှဖြစ်တော့မှာကဲပြောကြအောင်ခန္ဓာဖြစ်တယ်လို့အမြဲတည်းသဝိုင်းနေတယ်တော့အာယုံစိုက်ပေးကြပါဦးအဝိဇ္ဇာဆိုတာဘာမသိတဲ့တရားတည်းလေဟုတ်တယ်ဟောဒီခန္ဓာ၅ပါးယုံနာတရားယူဖြစ်တတ်ပြတဲ့ဒုက္ခသစ္စာပါဘလို့မတိကြတာကအဝိဇ္ဇာသစ္စာမသိတဲ့အဝိဇ္ဇာရှင်ဘာတွေအာထုတ်ပါလေပြုပြင်မှုသင်္ခါရအာထုတ်သည်ပြုပြင်မှုသင်္ခါရဘာကြောင့်အာထုတ်ပါလေသစ္စာမသိတဲ့အဝိဇ္ဇာရှင်ပြုပြင်မှုသင်္ခါရအာထုတ်သည်ကြောင့်ကျိုးစေပါအဝိဇ္ဇာပစ္စယသင်္ခါရအာထုတ်ဘာတွေကျိုးပေးတယ်လဲခန္ဓာ၅ပါးယုံနာတရားကျိုးပေးတဲ့ဆိုရင်လည်းပိဿုပန်ခန္ဓာဘယ်ကစားပဋိသန္ဓေဝိညာဉ်ဟုတ်လားဒါဖြင့်ပြုပြင်မှုသင်္ခါရအာတွင်ပဋိသန္ဓေဝိညာဉ်ပေါ်သည်ပဋိသန္ဓေဝိညာဉ်ဘာကြောင့်ပေါ်ရပါလဲပြုပြင်မှုသင်္ခါရအာထုလို့ပြုပြင်မှုသင်္ခါရဘာကြောင့်အာထုပါလဲဟောဒီပဋိသန္ဓေဝိညာဉ်မှန်တဲ့ဖြစ်တတ်ပြတဲ့ဒုက္ခသစ္စာပါပဲလို့မတိကြတာကအဝိဇ္ဇာဒီသစ္စာမသိတဲ့အဝိဇ္ဇာရှင်ပြုပြင်မှုသင်္ခါရအာထုသည်ပြုပြင်မှုသင်္ခါရအာထုခြင်းကြောင့်ပဋိသန္ဓေဝိညာဉ်ပေါ်သည်ကြောင့်ကျိုးစေပါအဝိဇ္ဇာပစ္စယသင်္ခါရပစ္စယဝိညာဏပဋိသန္ဓေဝိညာဉ်ပေါ်ရင်ဘာတွေရပါလဲနာနေရုပ်တွေရသည်ရုပ်ဘယ်နှပါးနာဘယ်နှပါးရပါလဲရုပ်ကတပါးနာငါ၄ပါးဘယ်သူတွေများပါလဲညာရုပ်ဝေဒနာသင်ညာသင်္ခါရဝိညာဉ်ဝေဒနာသင်ညာသင်္ခါရဝိညာဉ်နာ၄ပါးဒီပါပေါင်းတော့နာတစ်ပါးမရပါဘူးလားဘာဖြစ်လို့နာလို့ခေါ်အာယုံရှိရသောညွတ်တတ်တဲ့သဘောကြီးလို့အာယုံရှိရသောပြည့်တတ်တဲ့သဘောကြီးလို့နာလို့ခေါ်သည်ဘာကြောင့်မို့ရုပ်လို့ခေါ်အောက်ပြန်တတ်တဲ့သဘောကြီးလို့ရုပ်လို့ခေါ်သည်ဒါဖြင့်နာယုံတစ်ပါးပြားလိုက်ပြန်တော့လေငါးပါးဖြစ်မသွားပြီဘူးလားအဲ့ဒီနာယုံတရားဘယ်သူကြောင့်ရတာပါလဲပဋိသန္ဓေဝိညာဉ်ကြောင့်ပဋိသန္ဓေဝိညာဉ်ဘာကြောင့်ပေါ်ပါလဲပြုပြင်မှုသင်္ခါရအာထုလို့ပြုပြင်မှုသင်္ခါရဘာကြောင့်အာထုပါလဲဟုတ်တယ်ဟောဒီနာယုတ်တရားကိုဖြစ်တတ်ပြတဲ့ဒုက္ခသစ္စာပါပဲလို့မသိကြတာကအဝိဇ္ဇာဒီသစ္စာမသိတဲ့အဝိဇ္ဇာရှင်ပြုပြင်မှုသင်္ခါရအာထုသည်ပြုပြင်မှုသင်္ခါရအာထုခြင်းကြောင့်ပဋိသန္ဓေဝိညာဉ်ပေါ်သည်ပဋိသန္ဓေဝိညာဉ်နာယုတ်ရသည်ကြောင့်ကျိုးစေပါအဝိဇ္ဇာပစ္စယသင်္ခါရပစ္စယဝိညာဏပစ္စယနာမရူပအဲ့နာယုတ်တရားမှာဘယ်သူတွေရှိပါလဲသလယရဏတွေရှိသည်သလယရဏဆိုတာသအာယရဏဆိုတာတန္တရာချက်တဲ့တရား6ပါးတရားကိုပြောပါဆိုရင်မျက်စိနာနှာခေါင်းလျှာကိုယ်စိတ်မျက်စိနာနှာခေါင်းလျှာကိုယ်စိတ်ဆိုတာတန္တရာချက်တဲ့တရား6ပါးတန္တရာချက်တဲ့တရား6ပါးသားကဘယ်လိုဆိုသအာယရဏသဝိုင်းဒေသနာတော်ကဘယ်လိုရေးပြထားသလယရဏအဲ့သလယရဏဘယ်မှာရှိပါလဲ
နာယုံမှာရှိသည်နာယုံဘုသူကြောင့်ရပါလေပဋိသန္ဓေဝိညာဉ်ကြောင့်ပဋိသန္ဓေဝိညာဉ်ဘာကြောင့်ပေါ်ပါလေပြုပြင်မှုသင်္ခါရအာထုလို့ပြုပြင်မှုသင်္ခါရဘာကြောင့်အာထုပါလေဟုတ်တယ်ဟောဒီသာလရဏ6ပါးကိုဖြစ်တတ်ဖြစ်တဲ့ဒုက္ခသစ္စာပါပဲလို့မသိကြတာကအဝိဇ္ဇာဒီသစ္စာမသိတဲ့အဝိဇ္ဇာရှင်ပြုပြင်မှုသင်္ခါရအာထုသည်ပြုပြင်မှုသင်္ခါရအာထုခြင်းကြောင့်ပဋိသန္ဓေဝိညာဉ်ပေါ်သည်ပဋိသန္ဓေဝိညာဉ်နာယုရသည်နာယုမှာသာလရဏရှိသည်ကြောင့်ကျိုး7ပါးအဝိဇ္ဇာပိစယသင်္ခါရပိစယဝိညာဏပိစယနာမရူပပိစယသလယတနံသလယတနကြောင့်ဘုသူဆက်ပေါ်ပါလေတွေ့ကြည့်မှုဘာသာပေါ်သည်ဘုသူဆက်ပေါ်ပါလေမြန်မာပြန်လေးနဲ့တွဲပြောနော်တွေ့ကြည့်မှုဘာသာဘုသူကြောင့်ပေါ်ရတာပါလေသလယတနကြောင့်သလယတနဘယ်မှာရှိပါလေနာယုံမှာရှိနာယုံဘုသူကြောင့်ရပါလေပဋိသန္ဓေဝိညာဉ်ကြောင့်ပဋိသန္ဓေဝိညာဉ်ဘာကြောင့်ပေါ်ပါလေပြုပြင်မှုသင်္ခါရအာထုလို့ပြုပြင်မှုသင်္ခါရဘာကြောင့်အာထုပါလေဟုတ်တယ်ဟောဒီတွေ့မှုဘာသာကိုဖြစ်တတ်ပြတဲ့ဒုက္ခသစ္စာပါပဲလို့မသိကြတာကအဝိဇ္ဇာတွေ့သစ္စာမသိတဲ့အဝိဇ္ဇာရှင်ပြုပြင်မှုသင်္ခါရအာထုသည်ပြုပြင်မှုသင်္ခါရအာထုခြင်းပဋိသန္ဓေဝိညာဉ်ပေါ်သည်ပဋိသန္ဓေဝိညာဉ်နာယုရသည်နာယုမှာသာလရဏရှိသည်သာလရဏကြောင့်တွေ့မှုဘာသာပေါ်သည်ကြောင့်ကျိုး7ပါးအဝိဇ္ဇာပိစယသင်္ခါရပိစယဝိညာဏပိစယနာမရူပပိစယသလယတနံသလယတနာပိစယဘာတော်တွေ့မှုဘာသာကြောင့်ဘယ်သူဆက်ပေါ်ရမလဲခံစားရဝိညာဉ်3မျိုးတမျိုးမပေါ်ရမလားပေါ်ရမလားခံစားရဝိညာဉ်ဘယ်သူကြောင့်ပေါ်ရတာပါလဲတွေ့မှုဘာသာကြောင့်ဘယ်သူပေါ်ရပါလဲခံစားရဝိညာဉ်ပေါ်သည်ခံစားရဝိညာဉ်ဘယ်သူကြောင့်ပေါ်ရပါလဲတွေ့မှုဘာသာကြောင့်တွေ့မှုဘာသာဘယ်သူကြောင့်ပေါ်ရပါလဲသလယတနာကြောင့်သလယတနာဘယ်မှာရှိပါလဲနာယုမှာရှိသည်နာယုဘုသူကြောင့်ရပါလေပဋိသန္ဓေဝိညာဉ်ကြောင့်ပဋိသန္ဓေဝိညာဉ်ဘာကြောင့်ပေါ်ပါလေပြုပြင်မှုသင်္ခါရအာထုလို့ပြုပြင်မှုသင်္ခါရဘာကြောင့်အာထုပါလေဟုတ်တယ်ဟောဒီခံစားရဝေဒနာ3မျိုးကိုဖြစ်တတ်ပြတဲ့ဒုက္ခသစ္စာပါပဲလို့မသိကြတာကအဝိဇ္ဇာတွေ့သစ္စာမသိတဲ့အဝိဇ္ဇာရှင်ပြုပြင်မှုသင်္ခါရအာထုသည်ပြုပြင်မှုသင်္ခါရအာထုခြင်းကြောင့်ပဋိသန္ဓေဝိညာဉ်ပေါ်သည်ပဋိသန္ဓေဝိညာဉ်ကြောင့်နာယုရသည်နာယုမှာသာလရဏရှိသည်သလရဏကြောင့်တွေ့မှုဘာသာပေါ်သည်တွေ့မှုဘာသာကြောင့်ခံစားရဝေဒနာ3မျိုးတမျိုးမျိုးပေါ်သည်ကြောင့်ကျိုး7ပါးအဝိဇ္ဇာပိစယသင်္ခါရပိစယဝိညာဏပိစယနာမရူပပိစယသလယတနံသလယတနာပိစယဘာတော်ဘာသာပိစယဝိညာဏဒီမှာလိုက်ပြီအဝိဇ္ဇာပိစယသင်္ခါရပိစယဝိညာဏပိစယနာမရူပပိစယသလယတနံသလယတနာပိစယဘာတော်ဘာသာပိစယဝိညာဏတပိလုံးနေပြီးသောတိတ်ကာလတော့အဝိဇ္ဇာသင်္ခါရတို့အတိတ်ကြောင့်နေရနဘာအထုကလို့ဒီခုပစ္စည်းပြစ္ဆုတ်ပံကာလမှာပြစ္ဆုတ်ပံအကျိုးတလွားပြင်းတဲ့ခန္ဓာ၅ပါးယုံနာတရားအကျိုးပေးတဲ့ဇုံညာတော့လဲပဋိစ္စသုံးပါလို့ဝိညာဉ်နာယုသလယနာဘာသာဝေနာ၅မျိုးပေါ်မလာဘူးလားတဲ့ပဋိစ္စသုံးပါလို့ပေါ်လာတဲ့ဝိညာဉ်နာယုသလယနာဘာသာဝေနာ၅မျိုးနဲ့ခန္ဓာ၅ပါးနဲ့တခြားစီဗလားဒုတိယဗလားဖွဲ့ကြည့်ပါဝိညာဉ်ကိုခန္ဓာဖွဲ့ဝိညာဉ်နဲ့ခန္ဓာအဲ့ဒီပဋိသန္ဓေဝိညာဉ်ဘယ်သူတွေရပါလဲနာနဲ့ယုတ်တွေရသည်ယုတ်ဘယ်နှပါနံပါတ်တစ်ပါးရပါလဲယုတ်ကတစ်ပါးနာငါလေးပါဘယ်သူတွေများပါလဲယုတ်ဝေဒနာပညာသင်္ခါရဝိညာဉ်ယုတ်ကိုခန္ဓာဖွဲ့ဒီပဲခန္ဓာယုတ်ခန္ဓာဝေဒနာကိုခန္ဓာဖွဲ့ဝေဒနာခန္ဓာပညာကိုခန္ဓာဖွဲ့ပညာခန္ဓာသင်္ခါရကိုခန္ဓာဖွဲ့သင်္ခါရခန္ဓာဝိညာဉ်ကိုခန္ဓာဖွဲ့သာတော့ဒီစိတ်ကိုထုတ်တာနော်စိတ်တိတ်ပဲသုံးမှပြလို့အောင်မေးတာကသို့တော့နာမခန္ဓာတို့မြည်သည်သာဟာသာတာပစ္စည်းတွေခွဲလို့ခွာလို့မရဒီပြနာယုတ်ထဲမှာခန္ဓာဘယ်နှပါသုံးသွား၅ပါးသုံးသွားသည်အဲ့နာယုတ်ထဲမှာဘယ်သူတွေရှိပါလဲသလယရဏတို့ရှိသည်သလယရဏဆိုတာသအာယရဏဆိုတာသန္တရာချက်တဲ့တရား၆ပါးတရားကိုပြောပါမျက်စိဟုတ်မျက်စိကနာမ်တရားလားယုတ်တရားလားခန္ဓာဖွဲ့ပါဒီကခန္ဓာနာကနာမ်တရားလားယုတ်တရားလားခန္ဓာဖွဲ့ပါဒီကခန္ဓာနှာခေါင်းကနာမ်တရားလားယုတ်တရားလားခန္ဓာဖွဲ့ပါဒီက
ဘခန္ဓာလျာကနန္တရားလားယုတ်တရားလားခန္ဓာဖွဲ့ပါကိုယ်ကာယရဲ့နန္တရားလားယုတ်တရားလားခန္ဓာဖွဲ့ပါစိတ်ကဝิญဉ်စိတ်ဝิญဉ်ခန္ဓာဖွဲ့ဝิญဉ်နဲ့ခန္ဓာအဲ့သလရဏကြောင့်ဘယ်သူဆက်ပေါ်ပါလဲတွေးကြည့်မှုဘာသာပေါ်သည်ဘယ်သူဆက်ပေါ်ပါလဲပြုပြင်စကလုံးလေးပါလာရင်သင်္ခါရတရားနော်တဲ့ဘာသာကအကြောင်းတရားနဲ့ပေါ့ထိတူအောင်ဆက်သွယ်ပြုပြင်ပေးတတ်တယ်သင်္ခါရတရားဘာတရားလဲသင်္ခါရတရားလိုက်ဖြည့်နေခြင်းလို့ဘုန်းကြီးရှိအကြောင်းပေးတာနော်အကြောင်းတရားနဲ့ပေါ့ထိတူအောင်ဆက်သွယ်ပြုပြင်ပေးတတ်တယ်သင်္ခါရတရားဒါပြင်အကြောင်းတရားနဲ့ပေါ့ထိတူအောင်ဆက်သွယ်ပြုပြင်ပေးတတ်တယ်ဘာသာတူသင်္ခါရတရားလို့ခန္ဓာဖွဲ့ပါဆိုရင်သင်္ခါရခန္ဓာဝေဒနာခန္ဓာဖွဲ့ဝေဒနာခန္ဓာဒါပြင်လွန်နေပြီးတော့ဒီကလောဝိသသင်္ခါရဆိုတာအတိတ်ကြောင့်တရားနှစ်ပါးအထုကလို့ဒီခုပြည့်ပြစ္ဆုတ်ပံကာလမှာပြစ္ဆုတ်ပံကျွတ်တော်အဖြစ်ဖြင့်ပဋိစ္ဆေသုံးပါလုံးဝိညာဉ်နာယောသလရဏဘာသဝေနာငါးမျိုးပေါ်တဲ့ဆိုညပဲလေခန္ဓာလေးရင်ဖွဲ့လဲတော့ခန္ဓာဘယ်နှပါးရာဘာခန္ဓာတွေပါလဲယူပဲခန္ဓာဝေဒနာခန္ဓာသင်္ညေခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာဘာကြောင့်မို့ခန္ဓာလို့ခေါ်ပါလဲအပေါင်းစုကိုခန္ဓာလို့ခေါ်သည်ဘာဖြစ်လို့ခန္ဓာလို့ခေါ်ပါလဲကြော်မသွားနဲ့နော်တဲ့ဖောက်ပြန်တဲ့သဘောကယုတ်ပေါင်းစုနေတဲ့ကခန္ဓာဖောက်ပြန်တဲ့သဘောတွေပေါင်းစုနေတာသည်ယူပဲခန္ဓာဥမာဖြေရမှာဖောက်ပြန်တဲ့သဘောတွေပေါင်းစုနေတာသည်ယူပဲခန္ဓာဘာကြောင့်ယူပဲခန္ဓာခေါ်ပါလဲအဲ့တော့ခံစားတဲ့သဘောကဝေဒနာပေါင်းစုနေတာကခန္ဓာခံစားတဲ့သဘောတွေပေါင်းစုနေတာသည်ဝေဒနာခန္ဓာခံစားတဲ့သဘောတွေပေါင်းစုနေတာသည်ဝေဒနာခန္ဓာဘာကြောင့်ဝေဒနာခန္ဓာခေါ်ပါလဲနောက်တစ်ခါမှတ်သားတဲ့သဘောကတင်ညာပေါင်းစုနေတာကခန္ဓာမှတ်သားတဲ့သဘောတွေပေါင်းစုနေတာသည်တင်ညာခန္ဓာမှတ်သားတဲ့သဘောတွေပေါင်းစုနေတာသည်တင်ညာခန္ဓာဘာကြောင့်တင်ညာခန္ဓာခေါ်ပါလဲမှတ်သားတဲ့သဘောတွေပေါင်းစုနေတာသည်တင်ညာခန္ဓာနောက်တစ်ခါစိတ်စောပြည့်ပြည့်တဲ့သဘောကသင်္ခါရပေါင်းစုနေတာကခန္ဓာစိတ်စောပြည့်ပြည့်တဲ့သဘောတွေပေါင်းစုနေတာသည်သင်္ခါရခန္ဓာစိတ်စောပြည့်ပြည့်တဲ့သဘောတွေပေါင်းစုနေတာသည်စိတ်စောပြည့်ပြည့်တဲ့သဘောတွေပေါင်းစုနေတာသည်သင်္ခါရခန္ဓာဘာကြောင့်သင်္ခါရခန္ဓာခေါ်ပါလဲစိတ်စောပြည့်ပြည့်တဲ့သဘောတွေပေါင်းစုနေတာသည်သင်္ခါရခန္ဓာနောက်တစ်ခါသိတတ်တဲ့သဘောကဝิญဉ်ပေါင်းစုနေတာကခန္ဓာသိတတ်တဲ့သဘောတွေပေါင်းစုနေတာသည်သိတတ်တဲ့သဘောတွေပေါင်းစုနေတာသည်ဘာကြောင့်ဝิญဉ်နဲ့ခန္ဓာခေါ်ပါလဲသိတတ်တဲ့သဘောတွေပေါင်းစုနေတာသည်ဒါပြခန္ဓာသိတယ်ခမဲတော့အကြောင်းနဲ့တကွာသိသိပြီးကအကျိုးခန္ဓာ၅ပါးယုံနာတရားပေါ်မှာခန္ဓာတစ်ပါးချင်းတစ်ပါးပေါ်နဲ့သဘောလက္ခဏာနဲ့ဟိုတဲမှာသာသိဖို့အရေးလက္ခဏာလေးပြောကြအောင်လို့နော်နေတယ်မအောင်မင်းနော်သာနာပဆိုရင်ယုတ်တရားပဲတဲ့နံတရားပဲတဲ့ခေါင်းစည်းတော်များကြားရနိုင်ကြမရှိဘူးနော်ခုခမဲတို့ဒီမှာအကြောင်းနဲ့တကွာသိသိတော့ယုတ်ခန္ဓာ၅ပါးသဘောတွေကိုအမှန်သိနေကြပါပြီခန္ဓာမိုင်းပဲကစားဓာတိမှာမိုးရင်ဇရာမမဟုတ်ရပြီဘူးလားဓာတိမှာနာပွဲမျိုးစုံခြင်းမဆိုင်ရမလားခြင်းဆိုင်ရမလားဘယ်မှာလမ်းဆုံးညမယ်ဒါပြန်မွေးတာကဇာတိနေတာကဇရာပြာတိသိတာကသုတိတဘောတခန္ဓာဖြင့်ပြောပါဆိုရင်မွေးတယ်နေတယ်သိတယ်တခဏခန္ဓာဖြင့်ပြောပါဆိုရင်ဥပတိပင်ဖြစ်ဒီပြဲပဲသို့တော်နေဖို့ကမရသိဖို့ကသိကြပြီလားနေဖို့ကမရသိဖို့ကတော့နေဖို့မရရဘုံလေးကနားထောင်ကြည့်တာနော်ကိုဘယ်ရွယ်မှသိမလို့သိကြပါသလား50ရွယ်မှသိမလား60ရွယ်မလား90ရှိတဲ့အကြောင်းများနေရလိမ့်မလားအရွယ်အပြင်လည်းမသိနိုင်ဘယ်နေရာမှသိမလို့သိကြပါသလားစေယုံမှသိမလားစေကမှသိမလားကဘောမှသိမလားလမ်းမှသိမလားအိမ်ပေါ်မှသိမလားဟုတ်လားနေရာအပြင်လည်းသိနိုင်ပါမလားဘယ်ပုံစံနဲ့သိမလို့သိကြပါသလားမဲ့နဲ့ပဲ့တဲ့သိမလားမှောက်ရသိမလားစောင်းရသိမလားကိုယ်ရသိမလားထိုင်ရသိမလားပုံစံအပြင်လည်းမသိနိုင်ပါမလားမသိနိုင်ဘူးဘောနောက်တကဘယ်ယောဂနဲ့သိမလို့သိနိုင်ကြပါသလားမသိနိုင်ဘူးဘောသွေးတို့နဲ့လည်းသိနေတယ်ပဲလေဖြတ်ပြီးတော့သိနေတယ်ပဲကင်ဆာဖြစ်ပြီးတော့သိနေတယ်အသက်ချက်ပြီးတော့သိနေတာပဲဟုတ်ပလားရတဲ့ခန္ဓာကြအကောင်းဟာနိုင်မှာမဟုတ်တာကိုဘယ်မကောင်းတဲ့ယောဂတူတော့ငါလည်းမခံပါဘူးလို့ခမဲကျတို့ခန္ဓာတွေကညစ်ပေရုံထုံးမှရှိပါသလား
ယောဂမျိုးကအကုန်ပုံတိုက်ပြီးခဏကျတော့အမြဲမပြတ်နှိမ့်စံပြခန္ဓာတို့ဒုက္ခပိလိမြခန္ဓာကဒုက္ခပိလိသမျှခင်ဗျားတို့တခြားလာပြီးတော့ကံမကောင်းအကြောင်းမသိလို့ဒုက္ခရလေခြင်းလို့မအောင်မိနဲ့ခင်ဗျားတို့ချိလာတော့မြတ်တို့လာတော့ခင်တွေလာတော့ခန္ဓာကြီးကပိနေတဲ့ဒုက္ခကြီးတယ်ပဲတို့ဘုရားကိုယ်တော်မြတ်ရနတ္တိခန္ဓာသမဒုက္ခခန္ဓာရတဲ့ကြီးကျယ်တဲ့ဒုက္ခအချမ်းမရှိဘူးဆိုပဲဒီခန္ဓာရတဲ့အကြီးကျယ်ဆုံးဒုက္ခကြီးကိုယ်ပိုက်ထားတဲ့ဆိုပဲဟုတ်လားခင်ဗျားဒုက္ခလို့မမြင်တော့ဟုတ်လားမျိုးစုံခင်ဗျားတို့ကျွန်းခံလို့မဝနိုင်ကြပဲကိုဟုတ်လားသူ့ကိုပြည့်စုံနေရတာသူ့ကျွန်းခံနေရတာပဲသူ့ကိုကျွေးမွေးနေရတာလေသူ့ကျွန်းခံရတာပဲသူ့ကိုပြင်းစင်းနေရတာလေသူ့ကျွန်းခံနေရတာပဲတို့တော့ကျွေးကျွေးမွေးကျွန်းတတ်ပါသလားမေးကြည့်တော့ကျွေးရင်မွေးနဲ့ဟိုဝဲရင်နှိမ့်ဆက်နေဟိုဝဲနဲ့နာရာဥတီနေဟုတ်လားနာပြီးတော့မှခင်ဗျားသေကြရအောင်ပါဟုတ်လားဒါပေမဲ့အိုရကနာရနာကသေရနှုတ်ကပြူးရင်းစုရင်းနဲ့ကောခင်ဗျားတို့ခန္ဓာကြီးကဟုတ်လားအဲ့တော့သေရသိခြင်းကိုမစုံမဆိုင်ပြင်းနေတဲ့လမ်းနေညာတစ်ဆက်ကတော့ဆွဲထားလို့တန့်ထားလို့ရပ်ထားလို့ရပါသလားမရပါဘူးသင်ပြူးကျူးစုကြကိုနှပ်ပါသလားပြွေးကျူးမိုးကြကိုနှပ်ပါသလားပြင်းကျူးစင်ကြကိုနှပ်ကြပါသလားပြင်းစင်လည်းအိုရကနာရနာကသေရမစုံမဆိုင်တိုင်းဆွဲခေါ်နေတာပဲဟုတ်လားဒါမှပြူးကျူးစုကြမနှပ်တဲ့ခန္ဓာကျွေးကျူးမိုးကြမနှပ်တဲ့ခန္ဓာပြင်းကျူးစင်ကြမနှပ်တဲ့ခန္ဓာဖဲကျူးမြော်ဖို့တော့ခင်ဗျားတို့ကျုပ်ခန္ဓာမဝဖြစ်နေကြဘာဖြစ်မှမသိကြတော့ဘူးနော်ဘယ်ကျိုးမြော်ကုန်တော့ခန္ဓာကျုံခန္ဓာမဝဖြစ်နေကြသူတို့ကောင်းလေးကျိုးစားနိုင်ဖို့အလို့ငါပါဖရလို့ဘယ်သူမှမဖြစ်တတ်ကြဘူးနော်အမလေးလောကီလူကြခဲပါတယ်နဲ့ဟာတွေနေမှာပါပဲလောကုတ္တရာကြအတော့ကိုခြာတုလာနဲ့ဟာတွေပါလားလောကီလူခင်ဗျားတို့ထူလို့အလို့ကသမင်းမစားရရောမကြည့်ပါရောမနေမှာလောကုတ္တရာလို့ထူအတရားမယ်ဆိုရင်အပေလေးပါးကလာခဲနဲ့ပြောနေမှာနော်ဒီလိုသဘောပေါက်ထားပါဒါမှမဟုတ်ခင်ဗျားတို့အပေလေးပါးကကဲတင်းတရားဆိုတာကဒီလိုဟောပြရသလိုသဘောပေါက်ထားဘုန်းကြီးအမှန်တော့ခင်ဗျားတို့မြောက်ပြီးတော့ဟောနေတာနော်သို့သောခင်ဗျားတို့မြောက်လောက်အောင်ကကိုရင်ကဘသူမှမရှိကြသေးဟုတ်ပလားတော်တဲ့ချက်ကလူအပ်နေကြသေးတာကိုခင်ဗျားတို့သူတော်ကောင်းဖြစ်တယ်လို့သူတော်ကောင်းတရားတွေဟောပြဆုံးမပေးနေတယ်ဟုတ်ပလားဒါမို့ခင်ဗျားတို့လူချင်းတူသူချင်းများဖြစ်ဖို့ကြိုးစားနေဘုန်းကြီးတို့လည်းလူချင်းတူသူချင်းများဖြစ်မှစိုးလို့ကိုဒီတရားသူတော်ကောင်းတရားဖိဟောပေးနေသည်ဘာကြောင့်မို့လူချင်းတူမှစိုးရကြလဲဆိုတော့ဘုန်းကြီးကမနာလို့ခင်ဗျားတို့လူချင်းတူစီလူချင်းမတူသေးချင်တာမဟုတ်ပါဘူးနော်ဘုရားကုရမေဟောထားတဲ့ဒေသနာကလူတသိန်းငါတသိန်းတယ်လို့လူတနတ်တဲ့သူပရိပြမရဘူးကအကုန်လုံးပဲသွားတယ်ဆိုတော့လူချင်းတူအောင်ကြိုးစားနေရင်အပေသွားခေါ်တာတွေများမှာပေါ့လူကြီးတူအောင်ကြိုးစားနေကြရင်အပေသွားအဖော်တွေများမှာပေါ့ဟုတ်ပလားဒီခရက်တို့လူကြီးတူမှသို့လို့လည်းဘုန်းကြီးကဒီတရားဖိဟောပေးနေသည်နောက်တနည်းကသူတော်ကောင်းချင်းမတူမှသို့လည်းဒီတရားဖိဟောပေးနေသည်ခင်ဗျားတို့သူတော်ကောင်းတရားသူတော်ကောင်းချင်းတူဖို့ကြတော့ဌာနဝိရိယသိနှုတ်နေလူကြီးတူဖို့ကြတော့လူချင်းတူသူချင်းမျက်နှာဖြစ်ဖို့ကြလားကြိုးစားလိုက်တဲ့ဝိရိယတွေဟုတ်ပလားဒီဘက်တော့ဘာဖေးရဒီဘက်တော့ညာဖေးရတယ်ခင်ဗျားတို့အဲ့တော့ဇေယျရှုပ်တယ်ဟာလေနော်အဲ့တော့ဘာကြီးဖြစ်နေညာကြီးဖြစ်နေခင်ဗျားတို့သူတော်ကောင်းဖြစ်ပြီလားလို့ဘုန်းကြီးကမေးလိုက်ရှင်သည်ယာရုဘုံကြီးကြက်တော့ကြည့်ကြပါသေးသူတော်ကောင်းမဖြစ်ရင်ခက်တဲ့မသိခင်ဝါဝါစသိရင်ပဲသွားမယ်အားတွေဥစ္စာဒနာတွေမြင်းမြပဲကြွယ်ဝနေပါကြွယ်နေပါသေးသူတော်ကောင်းမဖြစ်လျက်ရင်သူတော်ကောင်းကြွအောင်မကြိုးစားနဲ့မသိခင်ဝါဝါစသိရင်ပဲသွားမယ်အားတွေဘာမှလွမ်းစရာမရှိသိရင်ကြစရာမလိုဒီလိုသဘောပေါက်ထားပါဒါမို့သူတော်ကောင်းတို့ဟောကြားချင်းမြင့်ဆုံးမတဲ့သူတော်ကောင်းဖြစ်စေခြင်းလို့ကတထေးသေးဖြစ်အောင်လဲဆုံးမနေတာမဟုတ်ဘူးယာရုကုံငင်ကြီးကြအောင်လဲဆုံးမနေတာမဟုတ်သူတော်ကောင်းဖြစ်စေခြင်းလို့ပဲသူတော်ကောင်းမဖြစ်ကြရင်တို့ခင်ဗျားတို့ယာရုကြီးတဲ့အပေလေးပါးပိတ်ကြတော့ကာကွယ်မပေးနိုင်ဘူးခင်ဗျားတို့စီးတဲ့ဥစ္စာဒနာတွေကအပေလေးပါးပိတ်ကြကာကွယ်မပေးနိုင်ဘူးဟုတ်ပါလားဒါပေမဲ့ဘုရားကိုယ်တော်မြတ်ကြီးပါတဲ့တတ်တဲ့ပုဂ္ဂိုလ်တွေကဖျားလက်တဲ့ပုဂ္ဂိုလ်တွေဘလောက်ပါကြတဲ့စဉ်းစားကြည့်တာမဟာကပိနမင်းကြီးတို့ဘက်ကုတာတိမင်းကြီးတို့ဟုတ်ပြီရှင်မင်းကလည်းဖျားဆုံးမှလည်းကြားလိုက်ရောယင်နာသုံးမှသတင်းလည်းရလိုက်ရောရှင်မင်းစီတဲ့ကရွေးပေါလောက်မှငဲ့ကိုချင်းမကြီးနန်းတော်ကချက်ချင်းစီပြဘုရားရှိကပြေးတာပဲဘုရားကြီးရောက်တော့လဲဘုရားကြီးကမထွက်တော့ဘူးအမျိုးကြီးမျိုးခဲ့တဲ့ဘုရားကိုအခုမှတွေ့ဖို့ဟာဆိုတော့မှဘုရားနာကိုမခွာတော့ဘူးဒါပါတယ်နဲ့ရှင်မင်းတွေနောက်တစ်ခါတတိကြီးတွေမိဘတတိတွေလုတ်ကိုင်းစားတာဘာမှမရှိဘူး
ဇောတိကတော့သတိသားတို့မင်းတကတို့ကာကဝလိယတို့ပုံနာတို့မိဘတထေကြီးတွေမိဘတထေကြီးတွေဟုတ်ဗလားအဲ့တော့ဘုရားတရားတန်ခါယရဏသုံးပါးတရင်နဲ့ကြားလဲရောသတိစီတွေလက်ကိုမကြည့်တော့ငဲ့မငဲ့မကွက်တော့ဘူးဒါပေါ့ဇောတိကတော့စီးစိမ်ကြီးကျယ်လိုက်ကုန်များရှင်မီတွေတော့မှသူစီးစိမ်ခြေပြမမီဘူးနော်သူခြေပြမမီဘူးနော်လူတွေဆောက်တဲ့ဥရိအိမ်နဲ့နေရတဲ့အကျိုးပေးမှမဟုတ်တာဟုတ်တရားမေးကိုလည်းဆင်းပြီးတော့ဖန်ဆင်းပေးရတဲ့ယရဏအိမ်တော်ပိမေတာလည်းပြီးတော့မမြင်ဘူးလို့အိမ်တော်အကြည့်တမင်သွားပြီးတော့ယူရတယ်နော်အဲ့တော့စားရပါအိုးမြောက်ကျွန်းကဆန်တယ်မှစားတယ်နောက်တော့မိနဲ့ချက်တဲ့အစာမျိုးမစားဟုတ်ပါလားယရဏခုံလုံးကြီးတွေတော့တဲပြီးတော့အေးနဲ့ကြက်ရတဲ့သမင်းနဲ့ဟင်းနဲ့မှစားသည်အကျိုးပေးကအလောက်တော်ထူကြတယ်နော်လုတ်ကင်စားတာဘာမှမရှိဘူးဒါတော့မှယရဏသုံးပါးလဲတွေးလိုက်ပါရောဖះနဲ့လည်းတွေ့လားဖះအရေးကိုတော့ကြောက်ကိုမထွက်တော့ဘူးဒီတတိစီတွေငဲ့ကွယ်မနေဘူးဗါတဲ့နတ်တဲ့ပုဂ္ဂိုလ်တွေကဒါပေရှင်မင်းကလည်းရှင်မင်းစီတွေငဲ့ကွယ်နေရမှာအခါမဟုတ်တတိရတဲ့တတိစီတွေငဲ့ကွယ်နေရမှာအခါမဟုတ်တန်ត្រာမှာတခါမှမပြူတော့သူတော်ဖြစ်ဘူးသူတဲ့အပြတ်တဲ့ကြိုးစားမဲ့အခါဒါတွေကခင်ဗျားတို့တန်ត្រာရိုးရာတွေပါတွေ့ဘူးပြီးသားခံစားပြီးသားတွေပါခင်ဗျားတို့အခုမှအဝိဇ္ဇာအဖုံလွှမ်းဟုတ်လားလွှမ်းအဖို့အဝိဇ္ဇာကဖုံးပြီးကောင်းလို့ကောင်းတာကတစ်မျိုးအတိတ်ပြန်မေ့တဲ့ပုဂ္ဂိုလ်ကတစ်မျိုးဒီလူတွေနဲ့နောက်တစ်ခါရတဲ့ဘဝလေးမှာလည်းတဏှာလှည့်သားတာကတစ်ပုံဒိဋ္ဌိခင်ဗျားအုပ်ချုပ်ရေးကောင်းတာကတစ်သွဲဒီလူတွေနောက်ကျောင်းတွေပြန်ပြီးလာမစမ်းစမ်းစဉ်းစားဖို့သတိမရပါပဲနဲ့အမေကြီးပြိပြီးကလားအခုမှရတဲ့ဘဝလေးပဲဟုတ်လာပြီလို့တော်လာပြီလို့အပယ်လေးပါလည်းမျက်စောင်းလို့မလို့သေးပဲနော်ဥနာတိကလည်းနေတဲ့ခန်းနေရလည်းနဲ့ကိုကိုတော်တယ်ထင်နေအဲ့ဒါတော်တာအစ်စ်မဟုတ်သေးဒီလိုသဘောပေါက်ထားပါတဲ့ငါတို့ကိုဘယ်ယောဂနဲ့သိမလို့သိကြပါသလားမသိနိုင်ဘူးနော်ခင်ဗျယောဂဆိုလက်ခံတဲ့ခန္ဓာကြီးနော်တွေးကြီးတော့တွေးလို့ဖြစ်မှာဘောတွေးကြလုံးနဲ့သိမယ်တွေးတိုးလို့လည်းသိမယ်လေရှိတော့လေမဖြတ်နိုင်မေဘူးလားအသေးရှိတော့အသေးယောဂမျိုးဆိုအကုန်မဖြစ်နိုင်မေဘူးလားဒါမို့လောကကြီးမှာမစီကားတဲ့အရာ၃မျိုးဆိုတာရှိတယ်ဆေးရုံဆေးကားနဲ့မစီကားကောင်းဘူးတုတ်တန်သိញိုင်းနဲ့မစီကားကောင်းဘူးယုံကနာတွေမစီကားကောင်းဘူးခုစီကားလိုက်ကြတာတွေယုံကနာတွေနဲ့တင်ကြမဲ့လူကောင်းသူကောင်းမှရှိသေးရလားအောင်းပေးရတယ်နော်အကုန်လုံးတရားခံရတဲ့အောင်းပေးရတယ်ဆေးရုံဆေးကားနဲ့သွားကြည်တန်းပဂရိကျမ်းမှာတဲ့လူမှကြံသေးရလားလို့အောင်းမရသေးအကုန်လုံးလူနာတွေပဲလို့ထင်မှားရသေးတုတ်တန်သိញိုင်းသွားကြည်တန်းရေဝေးကိုတုံကေနဲ့စောက်ရတယ်နော်ကြည်တန်းအဲ့ဒါအလှည့်ကြဖို့ဘီကိုလဲလေဘီဒီယိုပဲဖို့အလှည့်ကြဖို့တုံကေနဲ့စောက်ရတယ်နော်အဲ့ဒါဘယ်လိုဟာတွေလဲအဲ့လိုဘယ်လိုဟာအဲ့ဒါဘယ်လိုဟာတွေလဲအဲ့ရန်ကုန်သားတွေအဆုံးသားမဲ့နေရာရေဝေးတယ်ဟုတ်ပလားအဲ့တော့အမျိုးရိုးကဒီမှာတေချောင်းတွေကြိုးစားလို့တေတတ်တဲ့ခန္ဓာရထားပြီးတော့မသိရင်မဟုတ်လို့ဖြစ်နေမှာမတလားကိုကျူးစားရတဲ့အကြောင်းအားလေဆိုအကျိုးပေးတဲ့ဒီကုန်းထုတ်ကြရမှာအမျိုးရိုးကပေမျိုးတွေဘာမျိုးတွေခင်ဗျားတို့အထက်ဆွေခွန်တဲ့ဟုတ်လားအခုရှိကြသေးလားဘိုးဘဘီပင်ပေါင်းပေါ်တယ်နော်အထက်ဆွေခွန်တဲ့တွေဘယ်ရောက်ခွန်ကြပါလဲသိခွန်ကြပါပြီဒါပြင်သိပြီးတဲ့ဘိုးဘမိကစေးသက်လက်ခင်ဗျားတို့ကြမှာမသိရင်မဟုတ်လို့သဘာဝကြပါမလားအမျိုးရိုးကဗျာမျိုးကြီးဆိုကြီးလားအသေးမျိုးတွေလားတထင်းစေကျွဲမျိုးလားအသေးမျိုးတွေလားမင်းမျိုးစိုးမျိုးတွေလားအသေးမျိုးတွေလားအဲ့ဒါမမေ့နဲ့ဟုတ်ကလားခင်ဗျာအမျိုးကောင်းတွေမဟုတ်ဘူးတို့ဘုရားကိုယ်ရမေကြီးများဘုရားကိုယ်ရမေအသရရိယာပေါင်းသူတော်ကောင်းတွေဘာဖြစ်လို့ဒီအသေးတွေပဲကထွက်မြောက်သွားကြတယ်ထင်တယ်အသေးကိုညှိငွေလုံးလို့သိဘာဝသွားကြတာသိဘာဝလို့အသေးတွေကိုခြေခံပြစ်ထားကြတော့မသိရမှပြီးနေပါရောကြွားလန်းသွားကြတာခမဲကျတော့အခုမှအသေးတွေမှာပြောလို့ကောင်းကြသေးသိဘာဝဘောစိတ်မကူးကြသေးဝိပဿနာတို့တဲ့ဝိပဿနာတို့သိဘာဝတဲ့လို့အာထုဝါဒဝိပဿနာဘာလို့ရတဲ့အာထုဝါဒသိဘာဝတဲ့လို့အာထုဝါဒဝိပဿနာဟုတ်လားခဲကြောလေးမောမောလေးပြင်မစင်ကတဲ့လှဟုတ်လားခြေကတကတဲ့ခဲတို့ဘဝင်တွေသိမြင့်နေကြတယ်သိဘာဝဖို့လူရင်မြေခန္ဓာကြီးကငါသိချင်လာပြီလာပြီနဲ့အမြင်ပြခဲတို့နှုတ်စောနေပြီးတကယ်တော့ခင်ဗျားတို့ညံနာမထောက်ကြည့်တော့မကြကြပဲကို
ညံ့မျက်စိနဲ့ကအလင်းဖွင့်ကြည့်တော့မမြင်ကြပဲကိုတို့ပုထုဇဉ်တွေကကြောင်တော်ွယ်တွေကိုပုထုဇဉ်လို့ခေါ်သည်အဲ့တော့ဘုရားကအန္တာလို့ဆိုတာသည်ဘာလို့ဆိုတာသည်ခန္ဓာကဒုက္ခသစ္စာမပြတဲ့ခန္ဓာလို့ရှိပါသလားတရားတစ်ခါမှပြမလားအဆက်မပြဒလဇပြနေပါလားအချိန်မတိုင်းဆက်ကမတိုင်းဒလဇပြနေတဲ့ခန္ဓာဟုတ်ပလားရှိတာကိုခင်ဗျားတို့ကြည့်ကြတာပဲဘာဖြစ်လို့မမြင်ကြလဲမရှိတာကြည့်ရလို့မမြင်ဘူးဆိုတော့ထားပါအောင်တော့ခုရှိတာလည်းကြည့်ရသေးမမြင်ဘူးဆိုတော့ဒီပုဂ္ဂိုလ်ကကြောင်တော်ွယ်မပြောလို့ဘယ်လိုပုဂ္ဂိုလ်တွေကြောင်တော်ွယ်ပြောမရလဲဟောတိတ်တိတ်ကလေးနေကြပြန်ပြီတိတ်တိတ်ကလေးနေကြပြန်ပြီတိုင်ပင်ထားကြလေသလားဘာဖြစ်လို့ငြိမ်နေမှန်ရင်ဖြစ်ရမှာပေါ့သစ္စာတရားပါဆိုအမှန်လေးတော့ဟောရမှာနှုတ်ကြံပြီးသလားတခွန်းမှဟောလို့မဖြစ်ဘူးဟုတ်ပလားဒါခန္ဓာလမ်းလေခနဲ့ကျတို့လမ်းစဉ်ရည်ဝေးမှလမ်းဆုံးမဲ့ဟာတွေအတိမျိုးတွေမျိုးကြီးဆိုရင်မြတ်မျိုးငါတို့ကဘာမျိုးကညာမျိုးကလုံနေကြနဲ့ဟုတ်ပလားအတိမျိုးတွေဒါမို့အသေးနဲ့ပတ်သက်ပြီးတော့ဘုရားကိုရမေကြီးကဗရဏနုဒ္ဓတိတွေခုနှစ်မျိုးသင်ပေးတာကနော်လေးကျွန်းတဲ့ဆက်ကြမ်းမင်းလည်းမနေရသေးရမှာပါပဲဘုံမကြီးမှတဲ့ဇောတိကသတိလသတိစေရွယ်ကြီးလည်းမနေရသေးရမှာပါပဲအာဂုံဗလာနဲ့ပြည်သုံးကြတဲ့ဝါသူဒေဝတဲ့ဗလာတော်ဆိုတော့အာဂုံမမှန်ကြောက်ကြကြီးလည်းမနေရသေးရမှာပါပဲဖျောက်တယောက်ဆိုတော့တဲ့တကုတ်ပင်ကြီးညမှာအမှန်ကြည့်ကြတော်မူတဲ့လေဝရောရရှင်မမောဗရမတိတို့လည်းမနေရသေးရတာပါပဲပညာညမှာဣရတဲ့ရတော်မူတဲ့တယောက်ဆိုတော့တဲ့လက်ရတော်ရန်ရှင်မသာရိပုတ္တရာကိုရမြတ်ကြီးတို့လည်းမနေရသေးရတာပါပဲတာနာဘမှာဆရာမူတရားမူညာမြမိလူကိုရတဲ့သစ္စာလေးပါထိုးထွင်းပြီးတော့ကျိုးစားနိုင်တဲ့ပိစိကဗုဒ္ဓဘယံငယ်လေးလည်းမနေရသေးရတာပါပဲဒီတိကြီးကဝါတိဗာရမီရှင်တွေရှစ်တိကြီးကဝါတိဗာရမီရှင်တွေဆက်ရောက်တိကြီးကဝါတိဗာရမီရှင်တွေတတ်ပြီးတော့ညာတဲ့ကဘုရားရှင်တွေလည်းမနေရသေးရတာပါပဲဘုံကံကြီးမှချွေရမြတ်ပြီခွန်အားကြီးမှအိဋ္ဌိပတ်နဲ့အတ္တပညာကြီးမြင်ပါလိတတဝါအလုံးဘုံအောင်ချုပ်နောက်ဆုံးသေးရမည်တကားကျဲတဲ့တော့ကြီးကျယ်ပဲတင်နော်ကျဲတဲ့တော့ဘွယ်ဒီကုံလူတွေကလည်းများပဲတင်နော်ဟုတ်ပလားနောက်ဆုံးကျသေးရမှာသေးရမှာနောက်ဆုံးကြမှာပုဂ္ဂိုလ်တွေပဲဘုံတော်နန္ဒကံတော်နန္ဒညာနန္ဒတကုဒန္ဒအနန္ဒကိုတော်ကြီးတလောကလုံးကြီးစုရှင်ဘုရားကြီးတော်မှသင်မင်းကခင်ဗျားတို့မငဲ့မောက်ကပဲမျက်နှာပြောင်တက်ကြခေါ်ရဲသေးတယ်ခေါ်နိုင်သေးတာပဲခင်ဗျားတို့ကျလို့ပါမွားချမ်းသာပြီမလားဧကမောကြခေါ်မယ်လို့တပြင်းပြင်းဖြစ်နေပြီတလားဒါမို့ခင်ဗျားတို့အရင်ကဘုံပြောခဲ့ပြီလေဟုတ်ပလားတန်တရာရတော်အောင်နဲ့တူတဲ့တန်တရာရဘာနဲ့တူသင်မင်းကပုတ်ဆိုးနဲ့တူတဲ့သင်မင်းကဘာနဲ့တူခန္ဓာရှင်တတ္တဝါလေးတွေကသားကောင်လေးတွေနဲ့တူတဲ့ဘာလေးတွေနဲ့တူ96ပါးယောဂတွေလက်နဲ့တွေနဲ့တူတဲ့ငါကင်းစားနဲ့ပြစ်လျာမလားပွေးလို့နဲ့အုပ်ထဲလျာမလားလေဖြတ်ပြီးတော့ဆော်ထဲလျာမလားအမြဲမပြတ်ချိန်ရွယ်နေတာနော်ခင်ဗျားကြီးတို့ဘာဖြစ်လို့မသေးရသေးတဲ့တင်မလဲပြစ်ကွင်းမတည့်သေးလို့ကုသိုလ်လေးတွေအကာအကွယ်ယူပြီးတာအရှောင်တိန်လေးတွေကောက်နေကြလို့ဟုတ်ပလားဒါဖြင့်ထာဝရမသေးအောင်ရှောင်နေမှာမလားလို့ဆိုတော့ထာဝရမသေးအောင်ရှောင်နိုင်စွမ်းရှိကြပါမလားဆိုတော့တည်သွားတဲ့ပုံကိုယ်လေးဘယ်လိုကြောင့်တည်သွားပါလဲပြင်းပြင်းပြစ်ကွင်းတက်သွားတာဘယ်လိုကြောင့်တည်သွားကြတာပါလဲတည်မျိုးတော့အမျက်ချိန်ရွယ်နေတာနော်ဟုတ်ပလားခင်ဗျားကြီးတော့ကုသိုလ်အကာအကွယ်လေးတွေကရထားကြသေးလို့အရှောင်တင်းလေးတွေကခင်ဗျားတို့ကကောင်းနေကြသေးလို့ဟုတ်ပလားသို့တော့တေမင်းက6မြောင်းရက်ပဲနော်ဟုတ်ပလားခင်ဗျာယောဂမျိုးစနဲ့6မြောင်းနဲ့ပြစ်ခတ်မလို့တရွရွပြင်းနေတယ်အဲ့ဒါမိတ်ပြပါမလားသူကမမိမလို့ခင်ဗျာကျတို့6မြောင်းချိန်ရွနေသည်ခင်ဗျာကျတို့သူ့ကိုပြန်မိတယ်လို့တော်ကြပါမလားသူမမိရင်ကိုမမိနဲ့ပေါ့ဘာဖြစ်လို့ခင်ဗျာ तू အမကိုမမိမလျော်ပဲနဲ့တတ်ဖို့ပြင်းစင်နေခင်ဗျာတို့ဘာဖြစ်လို့သူ့ကိုတစ်ဖက်သားပြတ်တော့မိတ်ကြောင်ဆောင်နေ तू မမိရင်ကိုမမိနဲ့ပေါ့ဘာဖြစ်လို့ခင်ဗျာတစ်ဖက်သားတင်မင်းကိုမိတ်လေသိကျင်သေးလို့ပေါ့သိကျင်သေးလို့ပေါ့တင်မင်းကိုမိတ်လေသိလို့မဆုံးလေတင်မင်းကိုမိတ်လေသိလို့မဆုံးလေတင်မင်းကိုမမိတ်တဲ့ပုံကများမတရားမှပြင်းနေမှရောက်သွားကြပါပြီအဲ့ဒါလည်းဘုရားဟောလေးပဲနော်ဟုတ်ကဲ့တိတိဓမ္မသောကမင်းကြီးတို့ဗုဒ္ဓဘာသာပြောင်းတူတော်မောင်ဒီကျောတာသားနဲ့ယဟန္တာငယ်လေးကဟောတဲ့တရားအနောဓမင်းကြီးကိုရှင်ရဟန္တာမထေရဟောတဲ့တရားအပ္ပမရောအမတံပဒံ
ပမာရောမိသူနောပဒံအပမာရောကိုယ်သေးကိုမမိမလျော်၍ဟုတ်လားအာထုရနေခြင်းမမိမလျော်ညောအာထုရနေခြင်းသည်အမတံမတရားမှပြည်နိဗ္ဗာန်ပဒံရောက်တော့ဆိုပဲပမာရောမိသူနောပဒံကိုခန္ဓာဆက်မပြတ်ဒလလပြတခဏအသေးလေးတွေကိုမိပြီးသိမိဘကမိကြီးမိနေမယ်ဆိုရင်မိသူနောသိခြင်းပဒံအကြောင်းဆိုပဲအဲ့ဒါကိုတရားဒီကိုချိုးလိုက်တော့ကိုယ်သေးကိုမိနေရင်သိခြင်းသေးလို့သိပါမဝသေးလို့ကိုယ်သေးကိုမမိရင်မတရားမှပြည်နိဗ္ဗာန်ရောက်ကြမည်ဒါပေမဲ့သိခြင်းရင်မိနေမသိခြင်းရင်မမိနဲ့မသိခြင်းရင်မမိနဲ့ဘာလို့မမိအသေးကိုမမိနဲ့သိခြင်းရင်အသေးကိုမိနေဒီဘက်ကနေကြမလဲဒါတရားဘောတော့အဲ့လိုပဲဖြေကြပါဟုတ်ကလားဘုန်းကြီးတဲ့သဘောတူပါတယ်အများကြတဲ့တော့ငါတို့တွေငါထောင်အကောင်ကြည့်ဖြေလက်တော့ကွာအိမ်ရောက်တဲ့ခါကျတော့မမေ့ကြမှာဟာတာမေ့ကြမှာဟာတွေလားမိဝိချိန်မှာဖြစ်မှာဟာတွေမိဝိချိန်မှာဖြစ်မှာဟာတွေသူတို့ကောင်တရားဘောကြီးသူတို့ကောင်အရေးရောင်လေးနဲ့ပြောင်ပြောင်လက်ဒီပါပဲအေးရုံရင်ခဲတို့ကဟုတ်လားသူတို့ကောင်အရေးရောင်လေးတွေကဒီမှာတရားဘောတွေမှာပြောင်လက်ကတဲ့သူတို့ကောင်အရေးရောင်လက်အေးရောတော့မွေ့မိန်သွားမှာဟုတ်လားပြီးပြီတော့သိတယ်တော့ပျောက်ွယ်သွားမှာမိဝိချိန်မှာဖြစ်မှာဟာတွေဒါပေမဲ့ဘယ်ကျုပ်ပြောကုန်ပြီတကလားသူတော်ကောင်းတရားကလာရောက်ပြီတကလားနာကြအထုံးကြပါလေသူတော်ကောင်းဖြစ်ခြင်းလို့ဒါတော့လူတိုင်းဖြေကြမှာပဲနော်သို့သောဟုတ်ခု၄ရက်မြောက်နေပါပြီကိုနန်းကြည်သာသူတော်ကောင်းအစော်လေးများနန်းကြဗလားနန်းကြည်သာမသူတော်ကောင်းအစော်လေးများနန်းကြဗလားဘာနန်းနေကြမယ်ကိရိတာနန်းနေရမှာပေါ့ဟုတ်ပါလားဘယ်ကိရိတာမှမပင်မချမ်းနေတဲ့တည်းတဲ့တတ္တဝါတွေကိုပုထုဇဉ်တို့ဆိုထားတာကိုကိရိတာအပြည့်နဲ့ပုဂ္ဂိုလ်တွေကိုပုထုဇဉ်လို့ခေါ်သည်ဒီလိုသဘောပေါက်ထားပါဒါပေမဲ့ကျဲတို့ကိရိတာဆိုကောင်းကျိုးပေးတဲ့တရားမျိုးမဟုတ်ဘူးဒါအတိနဲ့ပတ်သက်တဲ့နည်းနည်းအခြေချက်ပြောနေတာနော်နောက်တခါပုဂ္ဂိုလ်ဘယ်တရားဘယ်နေ့မှသိလို့သိကြပါလားတနေ့တွေနေပါသေးမလားတနေ့လာနေပါသေးမလားနေရပြည့်နဲ့မသိနိုင်ဘယ်ရက်မှသိလို့သိကြပါသလားလာတဲ့ရက်မှသိမလားလာတော့ရက်မှသိမလားရပြည့်နဲ့မသိနိုင်ဘယ်အချိန်မှသိလို့သိကြပါသလားနေ့အချိန်မှသိမလားညအချိန်မှသိမလားဟုတ်ပလားနေဝမိုးကြမမြတ်သိမလားတန်ကောင်းတင်တော့တန်ကောင်းတင်ရမှမြတ်သိမလေးလားအချိန်ရပြည့်နဲ့မသိနိုင်ဘယ်ကတိရောက်ကြမယ်လို့သိကြပါသလားလူပဲပြန်ဖြစ်မှလည်းနတ်ပြည်ပဲတက်သွားမှလားအပယ်လေးပါးများကြသွားမှလားဂတိရပြည့်နဲ့မသိနိုင်ဟုတ်ပလားသေမာကတော့သေကြပါသေမာကတော့ဒါပေမဲ့နေဖို့ကမရေဟာသေဖို့ကသေကြပြီသားနေဖို့ကမရေဟာသေဖို့ကတော့သေကြပြီသားသေတဲ့ခါကျတော့ခဲတယ်မိလောင်လိုက်တဲ့တူတွေလည်းပြည့်စည်ရင်းမြပြီးပြင်းတိုက်၍ခြိုက်တဲ့တကြိုမာဤကိုသည်အိုးအိုးနှိမ့်သာသင်္ကာရဟုကြည်မွပြည့်စွေမိသွေးနှင့်ပြားများစွာသဘောအယောယောကိုတွေ့တော်သူမှုသင်ခြင်းပြုသောတခုမမြဲတမ်းသာတဲ့၌ဖြစ်မြဲမုတ်ကြဆိုရသည်နေဇဟူသည်ခန္ဓာကိုအနတ္တဟူသည်ခန္ဓာကိုအတူတူပဲနော်တို့ခဲတော့မလွန်ဆန်းတဲ့တရားတွေမဟုတ်တောင်းသူတို့တွေဆိုတိုင်းမရအိုကြရအနတ္တခန္ဓာကိုမနာပါလို့တောင်းသူတို့တွေဆိုတိုင်းမရနာကြရအနတ္တခန္ဓာကိုမသေးပါလို့တောင်းသူတို့တွေဆိုတိုင်းမရသေးကြရအနတ္တခန္ဓာကိုကိုမှအစိုးမရတဲ့အနတ္တခန္ဓာတွေပို့ပိုက်ထားပြီးတော့မှဟုတ်လားသူတော်ကောင်းရင်မှစီမံကိန်းတွေကြီးကျယ်ချပြီးတကလားနောက်နေ့နေကြမယ်ဆိုရင်ညံမဟုတ်ခင်အသေးဦးသွားရင်ကိုကျိုးမနေကြမလားနေကြမလားဒါဖြင့်ဆရာသမားဆုံးမသတိပေးဆိုတာကိုကျိုးနဲ့မှစိုးရင်လုံးလို့သူတို့သဘောပေါက်ထားပါရှင်းဟောရှင်းကြလားသက်ဇာတိမှာမွေသည်သရာပြာတိမှာနေသည်မရဏမှာတေသည်တဘောတခန္ဓာပြပြောပါဆိုရင်မွေတယ်နေတယ်သေးတယ်တခဏခန္ဓာပြပြောပါဆိုရင်ဥပတိပဲဖြစ်ကြည့်ပြပဲသို့သောနေဘဝမရသေးဘဝသေးကြပြီသားမွေလာရင်သေးရမှာပဲဖြစ်လာရင်ပြရမှာပဲဒါခန္ဓာရဲ့သဘာဝနိယာမထုံစံလို့သဘောပေါက်ထားပါဒီခန္ဓာ၅ပါးဒီဘယ်လက္ခဏာရှိယူဘက်ခန္ဓာဘယ်လက္ခဏာရှိဒီမဲ့ရှုရမှာကတော့ယုတ်ဟုတ်ပါလားကာယ ानु ပဒနာတတိပဒံတွေ့ရမှာကတော့ဖြစ်ပြဘသူရဲ့ဖြစ်ပြလဲယူဘက်ခန္ဓာရဲ့ဖြစ်ပြဟုတ်ပါလားရှုရမှာကတော့ဝေဒနာတွေ့ရမှာကတော့ဖြစ်ပြဘသူရဲ့ဖြစ်ပြလဲဝေဒနာခန္ဓာရဲ့ဖြစ်ပြအဲ့ဒါဝေဒနာ ानु ပဒနာတတိပဒံလို့ခေါ်သည်ရှုရမှာကတင်ညာတွေ့ရမှာကဖြစ်ပြရှုရမှာကသင်္ခါရတွေ့ရမှာကဖြစ်ပြရှုရမှာကစိတ်ဝိညာဉ်တွေ့ရမှာကဖြစ်ပြဘသူရဲ့ဖြစ်ပြလဲစိတ်ရဲ့ဖြစ်ပြဝိညာဉ်ရဲ့ဖြစ်ပြ
ဟုတ်ပါလားတွေ့ခန္ဓာ၅ပါးကအရှုခံတော့ရှုခွင့်ကိုလည်းသဘောပေါက်ပါစေမြင်ခွင့်ပေါ်မှာလည်းဉာဏ်ရောက်ပါစေမြင်ကြပါလားရှုခွင့်ကခန္ဓာ၅ပါးမြင်ခွင့်ကဖြစ်ပြဟုတ်လားဒါကတရားရှာခန္ဓာမှာတွေ့ခန္ဓာဓမ္မဘာတရားတွေရှိဖြစ်ပြတရားတွေဖြစ်ပြတရားတွေဘယ်မှာရှိအဲ့ဒီဖြစ်ပြခန္ဓာကြီးဘယ်သူလုပ်ပေးအဝိဇ္ဇာသင်္ခါရဘယ်သူလုပ်ပေးဒီဖြစ်ပြဒုက္ခသစ္စာကိုမသိကြတာကအဝိဇ္ဇာဟုတ်လားကုသိုလ်တွေကြီးကြီးပြုရရအောင်ကြိုးစားကြတာကပုံညာပြီးသင်္ခါရအကျိုးမိတာဒုက္ခနာအတွင်းသားကဖြစ်ပြနေကြပါပဲဟုတ်ပါလားဒီပြကတော့မကောင်းကြောင်းတွေကြိုးစားကြလို့ဟောမကောင်းတဲ့တရားတွေခေါ်အောင်နေတဲ့အကျိုးပေးရနေကြပါပြီကြိုးစားကြတာကကောင်းကြောင်းလားမကောင်းကြောင်းနေလားမကောင်းကြောင်းတွေကြိုးစားရတဲ့အကျိုးပေးကြီးကမကောင်းတာတွေကြုံရပါပြီကြိုးစားကြတာသေကြောင်းရနေတာသေတယ်လမ်းဆောင်မှာကသေပွဲကြိုးစားကြတာကသေကြောင်းရနေတာကသေတယ်လမ်းဆောင်မှာကသေပွဲဘယ်ဘွဲ့နှွှဲ့ကျင်ကြတဲ့နှွှဲ့ကျင်တဲ့ရှိကြပါသလဲဒါကတရားဝဲလေးမမရှိဘူးပြေတာကိုဟုတ်လားရန်ကုန်သိညာပွဲစီလိုက်တာဆိုပဲဘယ်လိုဟာတွေပြောတေကြောင်ကြိုးစားပြီးတော့မှတေပါမွားပဲတေတယ်ကိုယ်ပဲပြီးကြလားမသိခင်လေးအယူထပြောလိုက်ကြတာနော်အဲ့တော့ပြောလိုက်တာအသေးကိုမေ့ပြီးတော့မမေ့မလျော့ပြောနေကြလားအသေးကိုမေ့ပြီးတော့ပြောနေကြလေသလားပြောသားနဲ့ပြောလဲနဲ့ပြောလို့ကြားလေတေကာနီးတေကာလေးကနီးမသွားဘူးလားတဲ့တေကာနီးပြောလို့မပြောရဘူးဘူးလားအပယ်လေးပါပဲစိတ်ရလို့ပြောလားပြောကြသလားအပယ်လေးပါညက်စောက်လို့ပြောနေရလေသလားအပယ်လေးပါးပြီးမှစိတ်မရတယ်နဲ့ပြောနေအကောင်းပြောလားအယူပြောလားလူလိမ္မာတွေပြောတယ်မျိုးလားလူမိုက်တွေမှပြောတယ်မျိုးလားကဲလူမိုက်ပြောတာတစ်မျိုးအယူပြောတာတစ်မျိုးသေကဏီပြောတာတစ်မျိုးဘယ်ပြောမျိုးနဲ့ခရပြောဘူးကြဘယ်ပြောမျိုးနဲ့ပြောဘူးကြမှာပါပဲဟုတ်ပါလားဒါနဲ့ခရတို့ပြောရမယ့်အခါမဟုတ်ဘူးဟုတ်ပါလားအဲ့တော့အပယ်လေးပါးကမလွန်မကင်းမချင်းအမှန်တိမလဲသူတော်ကောင်းတဲ့ကိုပြည့်မြင့်ထန်တာအထောမဲ့အခါအာရထုတ်နေကြတာပါပဲသို့သောမှန်မှန်ကလေးအာထုတ်နေကြတဲ့ပုဂ္ဂိုလ်တစ်မျိုးတန်မှန်ရထုတ်တဲ့ပုဂ္ဂိုလ်တစ်မျိုးအသိခံမိကြလားဘဝခန္ဓာအယောသားလို့အသိခံအထုတ်တဲ့ပုဂ္ဂိုလ်တစ်မျိုးဘယ်မျိုးနဲ့ကြိုးစားနေဘယ်မျိုးနဲ့ကြိုးစားနေဘယ်မျိုးနဲ့ကြိုးစားနေမှန်မှန်လေးပဲလားဘယ်မျိုးနဲ့ကြိုးစားနေဖြည်းအမဲမြုံနေတဲ့ဘယ်မျိုးနဲ့ကြိုးစားနေမှန်မှန်လေးကြိုးစားတာတစ်မျိုးတန်တန်ရထုတ်တာတစ်မျိုးအသိခံအထုတ်တာကတစ်မျိုးဘယ်မျိုးနဲ့ကြိုးစားပြနေဘယ်မျိုးနဲ့ကြိုးစားပြနေဒီမဲ့ဥသုပฏิပါဏဂုဏ်နဲ့မပြည့်စုံဘူးနော်ဝိလေကြောင့်ကတော့လုပ်ချင်မနေကြနဲ့နော်ဘယ်မျိုးနဲ့ကြိုးစားနေကြသလဲမကြိုးစားဘူးလို့ဘုန်းကြီးမစိုးစဲပါဘူးမလေးဥမ္မာတို့ကိုမတို့ဒေါ်မတို့မမတို့နှောင်းကုန်မှနေကြပါပဲရဲ့နော်တမို့ခရဲတို့နမရကသံဃာမှာဘုရားသူနဲ့တစုတလေးတော့တူပြရမှာပါပဲသူလူလူသူတော်အောင်တဲ့အထုံးကြမှာပါအထုပ်ကူကြမှာပါပဲသို့သောမှန်မှန်လေးဘောကမတက်ခဲ့ကြလို့အသေးခံအပြုတ်ရဲခဲ့ကြလို့ဟောသေးရမဲ့ခန္ဓာကြီးရနေကြပါပြီဒီဘက်မှာလမ်းဆုံးမလည်းပြင်ဆင်နေရပါပြီသူတို့သဘောပေါက်ထားပါဒီခန္ဓာ၅ပါးဒီဘယ်လက်ခဏရှိဒီဘယ်လက်ခဏရှိဒါပေါ့ဖောက်ပြန်တဲ့သဘောဒီပေါက်မှုတွေကယူပဲခန္ဓာဖြစ်ပြမှုရသူရဲ့လက္ခဏာဖောက်ပြန်တဲ့သဘောစုဖြစ်ပြမှုရယူပဲခန္ဓာဖောက်ပြန်တဲ့သဘောစုဖြစ်ပြမှုရယူပဲခန္ဓာဖောက်ပြန်တဲ့သဘောစုဖြစ်မှုရယူပဲခန္ဓာမှတ်မိကြပါလားပြောကြည့်သမ်းနဲ့ပြင်ကြတက်ကားလေးနဲ့ပြဒီညာနဲ့ပြုတ်ရမှာနော်ဖြုတ်ပြတော့မှာခုကြိုတင်ပြီးကြတာရှင်းနေတယ်အောင်မိထားခံစားတဲ့သဘောဒီပေါင်းမှုတွေကဝေဒနာခန္ဓာဖြစ်ပြမှုကြီးကသူ့ရဲ့လက္ခဏာသဘောနဲ့လက္ခဏာနဲ့တွဲလိုက်တော့ခံစားတဲ့သဘောစုဖြစ်ပြမှုကြီးဝေဒနာခန္ဓာခံစားတဲ့သဘောစုဖြစ်ပြမှုကြီးဝေဒနာခန္ဓာခံစားတဲ့သဘောစုဖြစ်ပြမှုကြီးဝေဒနာခန္ဓာမှတ်မိကြပါလားပြောကြည့်ပါသုံးခေါက်
မေးတယ်နော်နောက်ကမှတ်သားတဲ့သဘောပေါင်းသူတွေကသိဉာဏ်ခန္ဓာဖြစ်ပြမှုရှိတာကသူရဲ့လက္ခဏာသဘောနဲ့လက္ခဏာနဲ့တွေ့လဲတော့မှတ်သားတဲ့သဘောစုဖြစ်ပြမှုရသိဉာဏ်ခန္ဓာမှတ်သားတဲ့သဘောစုဖြစ်ပြမှုရသိဉာဏ်ခန္ဓာမှတ်သားတဲ့သဘောစုဖြစ်ပြမှုရသိဉာဏ်ခန္ဓာမှတ်မိကြပါလားပြောကြည့်ပါသုံးပါမေးသေးနဲ့နောက်ကစိတ်စောပြည့်ပြည့်တဲ့ဘောတွေပေါင်းတို့ကသင်္ကားတဲ့ခန္ဓာဖြစ်ပြမှုရှိတာသူရဲ့လက္ခဏာသဘောနဲ့လက္ခဏာနဲ့တွေ့တော့စိတ်စောပြည့်ပြည့်တဲ့သဘောစုဖြစ်ပြမှုရှိတာသင်္ကားတဲ့ခန္ဓာစိတ်စောပြည့်ပြည့်တဲ့သဘောစုဖြစ်ပြမှုရှိတာသင်္ကားတဲ့ခန္ဓာစိတ်စောပြည့်ပြည့်တဲ့သဘောစုဖြစ်ပြမှုရှိတာသင်္ကားတဲ့ခန္ဓာမှတ်မိရပါလားပြောကြည့်ပါသုံးပါမေးသေးနဲ့နောက်ကတိတဲ့သဘောဒီပေါင်းမှုကတဲ့ဝိညာဉ်နဲ့ခန္ဓာဖြစ်ပြမှုရှိတာကသူရဲ့လက္ခဏာသဘောနဲ့လက္ခဏာနဲ့တွေ့လဲတော့တိတဲ့သဘောစုဖြစ်ပြမှုရှိတာဝိညာဉ်နဲ့ခန္ဓာတိတဲ့သဘောစုဖြစ်ပြမှုရှိတာဝိညာဉ်နဲ့ခန္ဓာတိတဲ့သဘောစုဖြစ်ပြမှုရှိတာဝိညာဉ်နဲ့ခန္ဓာပြောကြည့်ပါသုံးကောခန္ဓာ၅ပါးကရှုခွင့်ဖြစ်ပြကမြင်ခွင့်ဟုတ်ပလားရှုရမှာတော့ခန္ဓာတွေ့ရမှာတော့ဖြစ်ပြသူတို့သဘောပေါက်တာပါဟုတ်ပလားသူတို့ရှုလို့တော့ကြိုက်တဲ့ခန္ဓာယူဖြစ်ပြတွေ့ဝိပဿနာအစစ်ဖြစ်ပြီဟုတ်ပလားသူတို့သဘောပေါက်တာပါအားကြောင့်တန်ခိတ်တင်နာပိစုပါဒနဲ့ခန္ဓာဒုက္ခသစ္စာတွေကိုတန်ခိတ်တင်နာအကျဉ်းအဖြစ်ပြောရမယ်ဆိုရင်ပိစုပါဒနဲ့ခန္ဓာဥပါဒံတရားတော့အာယုံဖြစ်တဲ့ခန္ဓာ၅ပါးယုံနာတဲ့ဒုက္ခသစ္စာကြီးတယ်ပဲဒုက္ခသစ္စာတရားလားဖြစ်ပြကိုဆိုရလားဖြစ်ပြီးတော့ပြည့်နေတဲ့ဒီမပြည့်တဲ့သဘောကြီးတော့နေသာဖြစ်ချင်းစေပြည့်ချင်းစေပဲနှိမ့်တဲ့သဘောကြီးလို့ဒုက္ခမဖြစ်ပါရဏတားလို့မရမပြည့်ပါရဏတောင်းမှလို့မရအစိုးမရတဲ့သဘောကြီးအနတ္တဘယ်ဖြစ်ဖြစ်တဲ့မှာအနိတ္တတိုင်းလို့ညီမုံလေးများရှားလို့မရလို့အနတ္တကနှစ်ချက်ပို့စနော်အနိမရှိလို့လည်းအနတ္တအစိုးမရလို့လည်းအနတ္တ